tamai madai mya ye asa sa tin ti thong di ne myama naingan di english colony le auk khan aphit shi ni chein ma dain pye si bwa yi kanna ko naingan jada si bwa yi lungan shin nwe ga be lwan mo che len da ba de 1906 khu ne ma english kong de mya myama naingan i kong de mu lungan mya ko lawa ji o saung wai nai bo atwe Burma Chamber of Commerce atin phwe si ke ba de myama naingan da kong de rwe pawin kwe ma shi ke de atwe naingan da rwe si bwa yi kanna ha mhe me ni ke ba de a da chaung မြန်မာ တိုင်းသား ကုန်သည်ကြီးတွေက စီးပွားရေး ခံကတ်မှာ အမျိုးသားစစ်တပ် တည်မြဲနိုင်မယ် ဆိုတဲ့ ခံယူချက်နဲ့ မြန်မာ ကုန်သည်ကြီးများ အသင်း Burmese Chamber of Commerce ကို 1919 ခုနှစ်မှာ တည်ထောင် ဖွဲ့စည်းခဲ့ပါတယ် အသင်း စတင် ဖွဲ့စည်းခဲ့ခြင်းက အသင်းရဲ့ အစောက်အုံမှာ ရန်ကုန်မြို့ရဲ့ မကိုလန်း အခုတော့ ရွှေဘုံသာလမ်း လို့ တည်ကြတဲ့ နေရာမှာ တည်ရှိခဲ့ပါတယ် အသင်း ကို စတင် တည်ထောင်ခဲ့သူတွေထဲမှာ ကုန်သည်တွေကြီးပဲ မဟုတ် ဘဲ အမျိုးသားရေးစိတ်ဓာတ်တက်ကြွတဲ့နိုင်ငံရေးသမားတွေဆရာဝန်တွေလူငယ်ပညာတတ်တွေကဥဆောင်ဖွဲ့စည်းခဲ့ခြင်းဖြစ်ပါတယ်အသင်းတည်ထောင်သူတွေကတော့ဥမောင်ကြီးပေါင်းတယ်ဥအောင်ကြီးဂျိုးပင်ကောက်ဥစင်ဝင်းပကိုးဥပညွတ်မြမအဆွေလွန်ဦးလှရွှေတော်ဦးမြမြန်အောင်ဥပအိုချက်သိန်းဥပသိန်းဦးသိန်းမောင်ဦးမမောင်အောင်ခိုင်ဥပဖေဥပကလေးသူရိယာ Dr. Taimong, Ulapu, Ubanyo Sare, Pogo Jiri Pipare. Then ye Patama Uzon Okata appear. Umama Onkanga Song Kebare. Umama Onkanga, Lunga Pinara Job Pipiro, a dainty town jinga, a dead tonsage of a shiva de day. A mute die say that, no jamu to a tape, Nesakon in him yap. A dainty townsa, Soban Gala Rima, Nanga Siboy Lungan Rigo, Nanga Jada Siboy Lungan Shinrigabe. လဝကြီးအုပ်ကြီးစိုးထားတာကြောင့်အသင်းကြီးဟာအင်္ဂလိပ်ကုန်တဲ့အသင်းဘာမာချိမ်ဘယ်အော့ဖ်ကောမတ်စ်အိန္ဒိယချိမ်ဘယ်အော့ဖ်ကောမတ်စ်ချိုင်းနီးစ်ချိမ်ဘယ်အော့ဖ်ကောမတ်စ်စတဲ့အသင်းတွေနဲ့မရှင်နိုင်ခဲ့ပါဘူးဒုတိယကမ္ဘာစစ်ပြီးကာလမှာလည်းမြန်မာစီးပွားရေးကိုပြန်လည်ထူထောင်ဖို့ဆိုတဲ့အကြောင်းပြချက်နဲ့အင်္ဂလိပ်အစိုးရကဆင်မလတ်စီမံကိန်းနဲ့အတူနိုင်ငံခြားကုမ
အမြင့်ဆုံးအထုအထိပ်မှာရှိနေပါတယ်။အဲလိုအခြေအနေမှာစင်မလာစီမံကိန်းဟာထင်သလောက်မအောင်မြင်ခဲ့ပါဘူး။ဘူဂျိုအောင်ဆန်းကဆိုရတိုဘီလာစီမံကိန်းအရာမြန်မာကုမ္ပဏီတွေရဲ့အခန်းကဏ္ဍကိုမြင့်တင်ကြိုးပမ်းဆောင်ရွက်ခဲ့ပါတယ်။ဒါကြောင့်အင်္ဂလိပ်ဘုရင်ကစီးပွားရေးကဏ္ဍတော်တော်များများကိုမြန်မာကုမ္ပဏီများအတွက်လုပ်ပိုင်ခွင့်ခွင့်အရေးတိုးမြင့်ပေးခဲ့ပါတယ်။ရှီခင်လုပ်ငန်
Guzale Pue Limited, Hindra, Pogu, Piabo, Jongo, Sashide, Didari, San Yangwei Apuari, Winyo, Lugang Lani Mari. Lula Yi Nidara, Nesa Gunimia. The Tonguya Lizanga Liza Chagunima, Amagune Himia at the Okuta Apie, Hindra Umyaga, Dawa Yu Usami Mari. Hindra Umyaha, Pasabala Apuajone, Suya Apuari Male. Niapi, a tea mapu hanging a worry. A dingiga, Nanganda Lungan Shinri, Josie Babu, Yapia Dada, Gawai saw a big head of town, Jangong Ban, Yama Muta Ban, Saint Brada, Comedy Daraji, Sari, a Muta Ban Comedy Limited, a Miapia, Bobo Lahimari. Dari Magabe, Nanganda Samula Mulungan Shinri, a Kankanagule, Posan Pinakemari. Mambama Suche, Shuji Nailo, Handai Nailo. Panula Gonzong, Sare, Trekongugo, Malaysia Ne, Tainang and Riti, Dimbo Nanga Mari. The Tonguya Liza Shikune, Yamananga, Lulay Yabideno, the Dingo, Muro Kamama Punike Mari. The Tonguya Nazi Chakunema, the Dinga Amigo, Yidon Supermananga, Gondemiane, Samula Mulungan Shimate, Union of Burma Chamber of Commerce and Industry Lu, Pionle Kosu Gavari. Socialiki. Yama Siboye, Lise Tonimia. The Tonguya chosen the Gunima, Donay Gonsiga, Nangano Anna, Rebion Jugabe, Bahuga Chugando, Socialist Siboye Seneco, Jin Dongevari, Socialist Suya Letema,
Pogliga Lungan Rigo, Bidubain Tinged Edwe, Bidanzu Bamanangan, Gondemia Tinge Kangana, Mimbing Kepian Mare, Tatongoya Chose Legunema, Amuta Silo Ninja Ubri Aja, Nangan Dwema Shide, Tain Poet Rigo, Piatinged Edwe, Adenjiha, Dear Win Yeti Gwen, Miyage Mabu, Dabi Me, Adenjigo, Abia Bia Makanane, Tain Muzan Luji Riha, Tatongoya Chose Nakunema, Tatongoya, she said Shakuni. နေဆက်ချောင်းနှစ်တိုင်းတိုင်းဆက်လက်ထိန်းသိမ်းခဲ့ပါတယ်။ပြန်လည်မွေးဖွားခြင်းနှစ်ခုနှစ်ဆယ်မြောက်1996ခုနှစ်စက်တင်ဘာလ18ရက်နေ့မှာနိုင်ငံတော်ညီမျှပြည်ပြမှုတည်ဆောက်ရေးအဖွဲ့ကနိုင်ငံတော်အာဏာလွှဲပြောင်းယူခဲ့ပါတယ်။ဗဟိုချိုးကိန်းတဲ့ဆိုရှယ်လစ်စီးပွားရေးစနစ်ကလည်းစီးပွားရေးစနစ်ကိုပြောင်းလဲကျင့်သုံးတဲ့အတွက်ပုဂ္ဂလိကကုန်သည်တွေဟာလုပ်ပိုင်ခွင့်ပြန်ရလ
ရှင်များနှင့်စက်မှုလက်မှုလုပ်ငန်းရှင်များအသင်း Union of Myanmar Chambers of Commerce and Industry လိုမြန်မာနိုင်ငံကုမ္ပဏီအဲ့ဥပဒေအရပြောင်းလဲဖွဲ့စည်းပေးခဲ့ပြီးအသင်းရဲ့ဥက္ကဋ္ဌအဖြစ်ဦးယူဆိုင်ကိုတာဝန်ယူဆောင်ရွက်စေခဲ့ပါတယ်။အသင်းရဲ့အဓိကတာဝန်ကပုဂ္ဂလိကကုန်သွယ်မှုနဲ့စက်မှုလက်မှုလုပ်ငန်းရှင်တွေကိုဦးဆောင်ပေးပြီး လုပ်ငန်းရှင်တွေနဲ့အစိုးရကြားပေါင်းကူတရားအဖြစ်ဆက်သွယ်ပေးခြင်းဖြစ်ပါတယ်။1989ခုနှစ်မှာပဲအသင်းကြီးဟာနိုင်ငံတကာကုန်သွယ်ကြီးများအသင်း International Chambers of Commerce မှာအဖွဲ့ဝင်ခဲ့ပြီးနိုင်ငံတကာစီးပွားရေးအတိုင်းအဝိုင်းတွေဝင်ရောက်လာခဲ့ပါတယ်။ညီညွတ်မှုအတွက်အဓိကခြေလှမ်း 82 နှစ်မြောက်အသင်းကိုပြန်လည်ဖွဲ့စည်းပြီးတဲ့နောက်မှာအသင်းရဲ့အဖွဲ့ဝင်အင်အားဟာ 900 ဝန်းကျင်ပဲရှိပါသေးတယ်။ဒေသအသေးသေးကလုပ်ငန်းရှင်တွေနဲ့ချိတ်ဆက်လှုပ်ဆောင်နိုင်ဖို့1992မှာအသင်းအမှုဆောင်တွေဟာပြည်နယ်တိုင်းနဲ့နယ်စပ်ဒေသအသေးသေးကိုတွားရောက်စီယုံဖွဲ့စည်းခဲ့ပါတယ်။ဒါကြောင့်ပြည်နယ်နဲ့တိုင်းအလိုက်အသင်း 15သင်း၊နယ်စပ်ဒေသအသင်း 8သင်းနဲ့လုပ်ငန်းအမျိုးအစားလိုက်အသင်း 10သင်းကိုဖွဲ့စည်းခဲ့တာကြောင့်ဦးဆောင်အသင်းကြီးအပါအဝင် စုစုပေါင်း 33သင်းရှိခဲ့ပါတယ်။အသင်းရဲ့ဥက္ကဋ္ဌအဖြစ် ဥက္ကဋ္ဌကိုကြီးအတွင်းမှုအဖြစ်ဦးလာမုံတို့ကတောင်996ခုနှစ်ကနေတောင်996လေးခုနှစ်အထိဦးဆောင်တာဝန်ယူခဲ့ပါတယ်။အသင်းကြီးကိုပိုပြီးခိုင်မာကြည့်လက်စီလိုတဲ့ရည်ရွယ်ချက်နဲ့1996ခုနှစ်ဇန်နဝါရီလမှာအသင်းကြီးရဲ့ပထမဆုံးအကြိမ်ညီလာခံကိုကုန်သွယ်ရေးဝန်ကြီးဌာနမှာကျင်းပပြုလုပ်ခဲ့ပါတယ်။ညီလာခံမှာတပြည်လုံးရှိအသင်းကိုယ်စားလှယ်တွေပါဝင်တဲ့ပြည်ထောင်စုမြန်မာနိုင်ငံကုန
ချခဲ့ပါတယ်။1994ကနေ1999ခုနှစ်အထိအသင်းဥက္ကဋ္ဌအဖြစ်ဝုခင်မောင်ကြီးနဲ့အတွင်းမှုအဖြစ်ဦးမမောင်တို့ကတာဝန်ယူဦးဆောင်ခဲ့ပါတယ်။မြန်မာနိုင်ငံဟာ1998ခုနှစ်ဇူလိုင်လမှာအာဆီယံနိုင်ငံဖြစ်သွားပြီးအသင်းကြီးလည်း1998ခုနှစ်အောက်တိုဘာလ14ရက်နေ့မှာအာဆီယံကုန်သင်များနဲ့စက်မှုလက်မှုလုပ်ငန်းရှင်များအသင်းအာဆီယံ Chamber of Commerce and Industry အဖွဲ့ဝင်ဖြစ်သွားခဲ့ပါတယ်။ပေါင်းစည်းမှုအင်အား80နှစ်မြောက်1999ခုနှစ်ဧပြီလ1ရက်နေ့မှာစီးပွားရေးနဲ့ကုသရေးဝန်ကြီးဌာနကပြည်내နဲ့တိုင်းအသီးသီးမှာရှိတဲ့အဖွဲ့ဝင်အသင်းအားလုံးကိုစုစည်းပြီးပြည်ထောင်စုမြန်မာနိုင်ငံကုန်သင်များနဲ့စက်မှုလက်မှုလုပ်ငန်းရှင်များအသင်းချုပ် Union of MyanmarFederation of Chambers of Commerce and Industry အဖြစ်အမည်ပြောင်းဖွဲ့စည်းပေးခဲ့ပါတယ်။ဒီအချိန်မှာအသင်းရဲ့အဖွဲ့ဝင်အင်အားဟာ 9,000 ကျော်ရှိလာပြီဖြစ်ပါတယ်။အသင်းဥက္ကဋ္ဌအဖြစ်ဦးဝင်းမြင့်နဲ့အထွေထွေအတွင်းမှုချုပ်အဖြစ်ဦးဇော်မင်းဝင်းတို့ကဦးဆောင်ပြီးတနိုင်ငံလုံးကိုစားပြုအသင်းချုပ်ဖြစ်သွားတဲ့အတွက်နိုင်ငံရဲ့ပုဂ္ဂလိကစီးပွားရေးကဏ္ဍကိုပိုမိုခြုံငုံမိသွားပါတယ်။ရွေးကောက်ခံဦးဆောင်မှုစနစ်92နှစ်မြောက်2012ခုနှစ်မှာဥက္ကဋ္ဌဦးဝင်းမြင့်ကပါတီစုံဒီမိုကရေစီရွေးချယ်တင်မြှောက်ပွဲမှာအရွေးခံရပြီးစီးပွားရေးနဲ့ကုသရေးဝန်ကြီးဝန်ကြီးအဖြစ်တာဝန်ပေးရခြင်းခံခဲ့ရပါတယ်။ဒါကြောင့်အသင်းကြီးအနေနဲ့ရွေးချယ်တင်မြှောက်ရေးကော်မရှင်ဖွဲ့စည်းပြီးအသင်းသားအားလုံးကအလုံးအမှုဆောင်အဖွဲ့ဝင်တွေကိုလျှို့ဝှက်မဲပေးစနစ်ဖြင့်ရွေးချယ်တင်မြှောက်တဲ့စနစ်ကိုစတင်ကျင့်သုံးခဲ့ပါတယ်။ပထမဦးဆုံးရွေးကောက်ခံအသင်းချုပ်ဥက္ကဋ္ဌအဖြစ်ဦးဝင်းအောင်လည်းအထွေထွေအတွင်းမှုချုပ်အဖြစ်ဒေါက်တာဦးမျိုးသက်တို့ရွေးချယ်ခံခဲ့ရပါတယ်။ဒီမိုကရေစီစနစ်ကိုအပြည့်အဝကျင့်သုံးတဲ့အသင်းချုပ်ကြီးဖြစ်လာဖို့ခြေလှမ်းအစဖြစ်ပါတယ်။ဒီမိုကရေစီနည်းလမ်းကိုကျင့်သုံးတဲ့အခါ
အတင်းကျုပ်အပေါ်အဖွဲ့ဝင်တရဲ့ယုံကြည်မှုတိုးလာပါတယ်။လူရဲ့ကာယရှိတဲ့လူငယ်စီးပွားရေးလုပ်ငန်းရှင်တွေကလည်းအတင်းကြီးရဲ့လုပ်ငန်းဆောင်တာတွေမှာပါဝင်လှုပ်ရှားလာပါတယ်။အတင်းကြီးတပြေးပြေးတိုးတက်ပြောင်းလဲလာတာနဲ့အမျှနိုင်ငံတကာနဲ့ဒေသတွင်းစီးပွားရေးအသင်းအဖွဲ့တွေနဲ့လည်းပူးပေါင်းဆောင်ရွက်လာနိုင်ခဲ့ပါတယ်။နိုင်ငံတကာအတွေ့အကြုံတွေကနေကမ္ဘာစီးပွားရေးနဲ့ဈ
ကိုယ်စက်ခုနှစ်နှစ်မြောက်နှစ်ထောင်ဆက်ချောက်နှစ်ထောင်ဆက်ကိုတုံးနှစ်တာကာလအတွင်းအသင်းကျိုးဥက္ကဋ္ဌအဖြစ်ဦးဇော်မင်းဝင်းနဲ့အထွေထွေအတွင်းမှုချုပ်အဖြစ်ဦးအောင်ကြည်စိုးတို့ကိုနှစ်ထောင်ဆက်ချောက်ခုနှစ်အောက်တိုဘာလမှာလျှို့ဝှက်မဲဆနစ်ဖြင့်ရွေးကောက်တင်မြှောက်ခဲ့ပါတယ်အသင်းကျိုးဟာနှစ်ထောင်ဆက်ရှစ်ဩဂုတ်လကုန်အထိအဖွဲ့ဝင်အသင်းသားစုစုပေါင်း၄,၀၀
မင်္ဂလာပါအမျိုးသားရေးစိတ်ဓာတ်ဖြင့်မြန်မာနိုင်ငံသူနိုင်ငံသားတိုင်းဒေသပြည်သူများ၏လူမှုစည်းဝါးဘဝမြန်မာတိုးတက်စေရာဆိုတဲ့ကြည်ရည်ချက်နဲ့တည်ထောင်ခဲ့တဲ့ကုလသမဂ္ဂတင်းကျပ်ရဲ့ခုဆိုလို့ရှိရင်နှစ်တရာတိုင်ရောက်ရှိခဲ့ပြီဖြစ်ပါတယ်ဥက္ကဋ္ဌကစည်းဝါးရေးကဏ္ဍကိုဦးဆောင်ဦးရဲ့ဆောင်ရွက်နေတဲ့မိမိတို့အတင်းဟာနိုင်ငံတော်အစိုးရရဲ့ဝင်ကြီးဌာ
ှိပါတယ်။